တော့တက်တူဝင်နဲ့အောင်ခဲ့တဲ့နှစ်ကစပြီးတော့ဒီနေ့ဒီချိန်ကြီးစာပေနဲ့ပတ်သက်ပြီးတော့ဘူးတုဒတွေနဲ့ပတ်သက်ပြီးတော့လေးလာသင်ယူမှုတွေနဲ့ပတ်သက်ပြီးတော့လေးလာတဲ့ခါမှာဆွဲဆွဲမြဲမြဲမှတ်ပြီးတဲ့ဟာလေးကိုကျွန်တော်ဒီရှင်းပြကျွန်တော်ဒီတက်တူဝင်နဲ့အောင်တဲ့နှစ်မှာကျွန်တော်စာတွေချက်တယ်ချက်တဲ့ခါမှာကျွန်တော်စာတွေကိုအရင်တော့ငယ်စဉ်ကတော့အော်ချက်တောင်ပို့ပြီးတော့သဘောကျနောက်ပိုင်းမှာကျတော့အော်ချက်တဲ့ခါကျတော့တခြားသူတွေကိုအနောက်ရှက်ဖြစ်စေတာမျိုးကြီးဖြစ်တဲ့ခါကျတော့ကျွန်တော်အနေနဲ့အဲ့ဒါကိုအားနာတဲ့ခါကျတော့ကျွန်တော်စာကိုအဲ့ဒီချိန်ရစပြီးအော်ချက်လေးရှိဘူးပေါ့နော်ဒါကကျွန်တော်ဘယ်လိုလုပ်လဲဆိုတော့ရှေ့မှာဆရာစာသင်ပြီဆိုရင်အဲ့ဒီစာကိုကျွန်တော်အခြားအနောက်ချက်တွေ distraction တွေမရှိအောင်ကျွန်တော်လုပ်ပြီးတော့တေးသေးချာချာလေးနားထောင်မယ်နားထောင်ပြီးသွားပြီဆိုရင်စာထဲမှာတေးသေးချာချာလိုက်မှတ်တယ်အထူးသဖြင့်တော့ကျွန်တော်ဘောပင်တစ်ချောင်းအမြဲတမ်းဂိုင်းလေးဂိုင်းတာရှိတယ်အဲ့တော့ကျွန်တော်ထိုင်နေထိုင်ကုန်မှာလည်းဘောပင်အနည်းဆုံးကျွန်တော်ဒီမှာ၄ချောင်းလောက်ထားတယ်ဘာလို့၄ချောင်းလောက်ထားလဲဆိုတော့မတူညီတဲ့အရာလေးတွေစာပြန်ဖတ်တဲ့အခါမှာသိစေဖို့လည်းမှတ်တယ်နော်အဲ့ဒီချိန်ကတော့စာမှတ်တဲ့အခါမှာဒီအပြာရဲ့အနီရဲ့ပေါ့နှစ်ချောင်းပဲမှတ်လိမ့်မှတ်တာရှိခဲ့တယ်ကျွန်တော်တက်လို့ဝင်နေဒီအောင်တဲ့နှစ်မှာအဲ့မှာတေးသေးချာချာလေးလိုက်ရေးတယ်လက်ကနေရေးလိုက်ပြီဆိုရင်အုံနောက်တွေကိုအများကြီးဆွဲမှတ်တယ်လို့ကျွန်တော်စကားလေးတခုကြားဘူးလေတကယ်လည်းမှန်ပါချိန်ကတော့အဲ့ဒါကြီးလည်းမကြားဘူးပါဘူးကျွန်တော်ဒီမှတ်တယ်တည့်ရဆရာပြောတယ်တေးချာလေးလိုက်မှတ်တယ်လက်မှတ်ပြီးသွားပြီဆိုရင်စာအုပ်ထဲမှာရေးမှတ်ထားတဲ့ဟာကိုကျွန်တော်တေးချာလေးကျွန်တော်ပေါ်ကြည့်တယ်ပေါ်ကြည့်တာလှုပ်ဆောင်အဲ့လှုပ်ဆောင်ပြီးသွားပြီဆိုရင်စာအုပ်ပေါ်ကျက်တဲ့အလေးချင်းမရှိဘူးကျွန်တော်ချင်းလိုက်တာပေါ့အရင်တော့အော်ကျက်တယ်နောက်ပိုင်းမှာအော်မကျက်တော့ပြီးသွားပြီဆိုတော့ကျွန်တော်ဘာလုပ်လဲဆိုတော့ဘယ်နေရာမှာပဲထိုင်နေဘယ်တာပဲလုပ်လို့ခုနစာလေးအကြောင်းကိုကျွန်တော်ပြန်ပြီးတော့စဉ်းစားတယ်အထူးသဖြင့်ကျွန်တော်ညအိပ်ရဝင်တော့ညအိပ်ရဝင်ပြီဆိုတော့ကျွန်တော်ပြီးနားမှာစာအုပ်လေးမြန်ထားတယ်ထားပြီးသွားပြီဆိုရင်အဲ့ဒီနေ့တာသင်ခဲ့တဲ့စာအကြောင်းအရာလေးကိုအစာသုံးပြန်စဉ်းစားရင်တချို့နေရာလေးမှာဘလို့မှစဉ်းစားလို့မရတော့တဲ့အခါရှိတယ်အဲ့လိုအချိန်ရောက်ရင်ကျွန်တော်နောက်တစ်ဆက်စဉ်းစားတယ်နောက်တစ်ဆက်စဉ်းစားသုံးချိန်ကဘလို့မှကိုမရတော့ဘူးဆိုရင်ကျွန်တော်မလက်မလျှော်သေးပါဘူးစိတ်အေးလေအေးလေးထားပြီးပြန်စဉ်းစားကြည့်ချို့ကကျတော့ပြန်စဉ်းစားပြီးသွားပြီဆိုရင်အဲ့စာတိုင်းပြန်ဆက်လက်စဉ်းစားသွားအဲ့တော့စဉ်းစားလို့မရတော့ဘူးဆိုရင်တော့ကျွန်တော်ဘာလုပ်လဲဆိုတော့စာအုပ်ပြန်ထုတ်ပြီးတော့မီးလေးဖွင့်ပြီးတော့စာအုပ်လေးထုတ်ပြီးတော့ကျွန်တော်စာပြန်ကြည့်ပြီးတော့စာပြန်ကြည့်တဲ့အခါမှာကျွန်တော်မေ့တဲ့နေရာနေမကြည့်ဘဲနဲ့အစာဆုံးပြန်ပြီးတော့ကြည့်ဆိုလိုရတော့အပိုက်၃ပိုက်ရှိတဲ့စာတပုတ်ဆိုရင်နှစ်ပိုက်မြောက်မှာမေ့တယ်ဆိုနှစ်ပိုက်ကနေပြီးတော့နောက်ဆုံးပြန်ကြည့်တာမဟုတ်ဘဲနဲ့နှစ်ပိုက်မြောက်မှာမေ့ပြီမဲ့လေဟိုအစာကနေစပြီးတော့အဆုံးထိကျွန်တော်ပြန်ကြည့်ဘာကြောင့်လဲဆိုတော့အဲ့ဒါလေးကိုမှတ်ကိုမှတ်မိရဘာလို့မှတ်မိရလဲဆိုတော့ကိုအပြစ်ပေးတဲ့ပုံစံမျိုးတွေဖြစ်အောင်ကျွန်တော်အစာဆုံးပြန်ကြည့်ခိုင်းလိုက်စာမိုင်းနဲ့တခါကျတော့အဆုံးထိတောင်မရောက်ပါဘူးကျွန်တော်အိတ်ကျော်နံမိုးလေးအိတ်ရနိုးပြီဆိုတာလေကျွန်တော်စတင်စဉ်းစားတဲ့အကြောင်းအရာကမနေ့ကကျွန်တော်အိတ်ခါနီးမှာစဉ်းစားခဲ့တဲ့စာကိုကျွန်တော်ပြန်စဉ်းစားအဲ့ပြန်စဉ်းစားတဲ့အခါကျတော့အဲ့ဒီစာကိုကျွန်တော်မှတ်မိတယ်တစ်ချိန်မှတ်မိတယ်နောက်တစ်ချိန်ဆက်ဆွမ်းကြည့်တယ်တစ်ချိန်တော့မှတ်မိသွားပြီဆိုရင်အဲ့စာကိုလုံးဝမှတ်မိဆိုလိုတဲ့သဘောကတော့ကျွန်တော်တို့ချိန်တိုင်းတော်တော်များများတိုင်းအားတိုင်းမှာကိုလေးလာတဲ့ထားတဲ့စာကိုပြန်လဲတွေးတယ်တွေးခြင်းအပြင်ကျွန်တော်ပြန်လဲမှတ်မိအဲ့လိုမျိုးနဲ့အဲ့လိုကြောင်းတွေတက်တဲ့အခါမှာခြားသူတွေကိုစာပြန်ရှင်းပြတဲ့အနေအထားတစ်ခုတွေဖြစ်လာတယ်နောက်ပိုင်းမှာတော့အကျိုးကျေးဇူးတွေနဲ့ဘာဖြစ်လာလဲဆိုစာတွေလေးလာတယ်ပုံမထူးထူးကြွကြွရလာတာဖြစ်တဲ့အတွက်ကြောင့်ခြားသူတွေကိုမျှဝေနိုင်တယ်အဲ့ဒီချိန်ကနေစပြီးတော့စာသင်ခြင်းနဲ့ရဖြစ်လာပြီးတော့ဒီနေ့ဒီချိန်မှာတော့စာသင်တဲ့အလုပ်လုပ်ဆောင်တယ် NMB နဲ့ပတ်သက်လို့ဒီကိုရှန်ခွေးနာဖြစ်ပါလုပ်ဆောင်လာကျွန်တော်စာပေနဲ့ပတ်သက်ပြီးတော့လိလာခဲ့တဲ့ဟာနဲ့ပတ်သက်ပြီးတော့အကျိုးထူးတဲ့ဟာလေးကိုဒီမှာဒီလိုကြည့်နေတဲ့မိတ်ဆွေတို့လည်း like လို့ရပြီလို့ sharing လုပ်ချင်ဖြစ်ပါတယ်အားလုံးကျေးဇူး